ချောင်းတော့ကအဓိကပဲရှင်နေဖြစ်မလဲဆိုတော့အဓိကကျွန်တော် state 9ရန်10ရန်ပြီးတော့တက္ကသိုလ်ဘဝရရှိမှာပေါ့တက္ကသိုလ်ဘဝမှာဆိုတော့ကျွန်တော်အလုံးအမှတ်ရဆုံးဆိုရင်အဓိကတချို့ကောင်မလေးဆိုရင်ဟောပေါ့အဓိကကျွန်တော်ကင်းဖြစ်သွားရရှိမှာတို့ကကိုယ်လည်းချစ်တယ်ဒါပေမဲ့ main ကလေးတောင်နေနေဆိုတော့ရဲစေးတင်ပြီးတော့တဲ့ငါတို့တောက်လာပြီးတော့နင့်ကိုလာပြောရတာတဲ့တောက်ပြီးတော့နင့်ကိုလာပြောရတာဖြစ်တယ်ငါတို့တခုစဉ်းစားပေးပါဆိုကျွန်တော်ကွန့်ကိုတယောက်တည်းနေနေတဲ့အချိန်အဲ့ချိန်ညာဆိုကျွန်တော် main ကလေးနဲ့မပတ်သက်ခြင်းကွန့်ကိုပဲအေးအေးဆေးဆေးနေနေတဲ့အချိန်ဖြစ်တယ်တို့အဲညင်းလောက်ရတယ်အဲ့ပုံမှာကျွန်တော်ပြန်ပြီးတော့အားနာနေတယ်အခုချိန်ထိတကယ်အခုချိန်ထိပြန်သွေးမယ်ဆိုအဲ့ဒါတွေကကျွန်တော်တက်အလုံးကအမှတ်ရတဲ့အဖြစ်ပြက်တွေပါပဲအရင်တော့ကျွန်တော်ချစ်ခဲ့ဘူးလေဒါမှချစ်ခဲ့ဘူးတော့ဘာဖြစ်လဲဆိုတော့ကျွန်တော်အချစ်ဘက်ကိုရောက်သွားရင်ကျွန်တော်အလုံးနဲ့ပတ်သက်လာရင်ကျွန်တော်အရန်ထိခိုက်တယ်ဘာလို့တခုဆိုရင်ကျွန်တော်စိတ်အရန်နေတဲ့အချိန်မှာအရန်ကြီးအချစ်တာလွန်သွားကျွန်တော်အချစ်ကအဆုံးရောက်တဲ့ဘက်ကိုနည်းနည်းရောက်သွားတဲ့အချိန်မှာအရန်ချစ်လွန်အားကြီးနဲ့တစ်ဖက်ကိုပိတ်လောင်စေတယ်အဲ့လိုဖြစ်တဲ့အတွက်တစ်ဖက်ကောင်မလေးကကြာတော့မုန်းကျက်သွားပြီးတော့အဲ့လိုတဖြည်းဖြည်းကျွန်တော်သူနဲ့ကျွန်တော်နဲ့ဝေးသွားချိန်မှာနောက်ဆုံးခံစားရတာကျွန်တော်ပဲဖြစ်တယ်အမှတ်ရတယ်ဘာရှိနေလို့ဆိုအဓိကတော့ကျွန်တော်နာမည်ကိုလှုပ်စားတဲ့ကျွန်တော်တကယ်ချင်းတွေကိုကျွန်တော်အမှတ်ရတယ်ဘာလို့ဆိုကျွန်တော်နာမည်လှုပ်စားပြီးအာတုတ်တော့ဘာလို့ပေးမလဲဆိုပြီးသူတို့ကတော့ဂျားတွေကနေအမျက်တွေယူပါလေမုတ်တွေစားကျွန်တော်ကတော့ဘာမှမသိဘူးနောက်ဆုံးကျမှပြန်ကြားရတယ်ပေါ့အဲ့အရာကျွန်တော်တက်မှတ်တရဖြစ်တယ်အဲတခုဆိုရင်ကျွန်တော်တခုကျွန်တော်ဟိုဟာဖြစ်တာတော့အဲ့လိုမျိုးတခုဆိုသူတို့နောက်ပိုင်းကျွန်တော်တီးလိုက်ရတော့တခုသူတို့ညောက်သူတို့ရင်ဖြစ်ကြလို့တခုဖြစ်တယ်ဆိုရင်သူတို့ထိခိုက်တာလေဆိုကျွန်တော်ပြန်ပြီးတော့စိတ်မကောင်းဖြစ်ရတယ်အဲ့တော့ကျွန်တော်သွားပြီးဖြည့်ရှင်းလို့လည်းမရဘူးဖြည့်ရှင်းလည်းသူ့ဘက်ပါလိုက်တယ်ကိုယ့်ဘက်ပါလိုက်ရဖြစ်မှာဆိုတော့ကျွန်တော်အဲ့လိုပဲကိုယ့်ဟန်ကိုယ်ပဲနေလိုက်ရတဲ့အခြေအနေရှိပါတယ်။ချောင်းတုံးကအဓိကပဲရှင်နေဖြစ်မလဲဆိုတော့အဓိကကျွန်တော် state 9ရန်10ရန်ပြီးတော့တက္ကသိုလ်ဘဝတွေရှိမှာပေါ့တက္ကသိုလ်ဘဝမှာဆိုတော့ကျွန်တော်အလုံးအမှတ်ရဆုံးဆိုရင်အဓိကတချို့ကောင်မလေးဆိုရင်ဟောပေါ့အဓိကကျွန်တော်ကင်းဖြစ်သွားတဲ့အချိန်မှာသူတို့ကကိုယ်လည်းချစ်တယ်ဒါပေမဲ့ main ကလေးတောင်နေနေဆိုသူတို့ကရဲစေးတင်ပြီးတော့တဲ့ငါတို့တောက်လာပြီးတော့နင့်ကိုလာပြောရတာတဲ့တောက်ပြီးတော့နင့်ကိုလာပြောရတာဖြစ်တယ်ငါတို့တခုစဉ်းစားပေးပါဆိုကျွန်တော်ကွန့်ကိုတယောက်တည်းနေနေတဲ့အချိန်အဲ့ချိန်ညာဆိုကျွန်တော် main လေးနဲ့မပတ်သက်ခြင်းကွန့်ကိုပဲအေးအေးဆေးဆေးနေနေတဲ့အချိန်ဖြစ်တယ်သူတို့အဲညင်းလောက်ရတယ်အဲ့ပုံမှာကျွန်တော်ပြန်ပြီးတော့အားနာနေတယ်အခုချိန်ထိတကယ်အခုချိန်ထိပြန်သွေးမယ်ဆိုအဲ့ဒါတွေကကျွန်တော်တက်အလုံးကအမှတ်ရတဲ့အဖြစ်ပြက်တွေပါပဲ။အော်ပြန်ဆောင်လာတော့မရှိပါဘူးအဓိကကျွန်တော်အခုချိန်မှာလူပြိုကြီးဖြစ်ပြီးတော့သူတို့တွေကတော့ကျွန်တော်အရင်တော့ကျွန်တော်ကြိုက်ခဲ့တဲ့လူပဲဖြစ်ဖြစ်အကုန်လုံးအဲကျွန်တော်နဲ့တငယ်ချင်းတွေပဲဖြစ်ဖြစ်အကုန်လုံးအခုချိန်မှာအိမ်တော်တွေကြာကလေးတွေရပြီသူတို့ကသူတို့ဘဝရနေသူတို့ပျော်ရွှင်နေကြပြီထင်ပါအဲရှိမှာပေါ့ဘာလို့ဆိုတော့ကျွန်တော်ပြောချင်တာကိုချစ်တဲ့လူကတခါကြာရင်အရန်ချစ်ကြည်သွားလူကမုန်းနေလည်းဖြစ်သွားနိုင်တယ်အဲ့တော့ຢာရီအားလုံးပေါ်မှာလည်းကျွန်တော်ကဒီကနေ့ပဲကျွန်တော်အားလုံးတောင်းပန်ပါတယ်ကျွန်တော်အဓိကတော့အားလုံးပေါ်မှာလစ်လူရှူမိရရီဂိမ်းဆိုင်မိခဲ့ရရီအဲ့လိုမျိုးຢာရီရှိခဲ့ရင်လည်းကျွန်တော်နားလည်ပေးပါအဲ့လိုကျွန်တော်ကတကယ်အဲ့ချိန်တော့တကယ်ကိုကျွန်တော်အဲ့လို easy လေးနဲ့ယောက်ထဲနေခြင်းနဲ့အဲ့လိုမျိုးကိုယ့်ကိုယ်ပဲအေးချမ်းလေးနေခြင်းနဲ့ဖြစ်တဲ့အတွက်ကျွန်တော်ကုတ်ပုံစံလေးကိုနေလိုက်တာဖြစ်ပါတယ်။အော်မရှိပါဘူး။မရှိဘူးဆိုတော့ကျွန်တော်ဘာလို့ဒီလိုကြိုက်တာပဲကျွန်တော်ကြိုက်တဲ့အတွက်ကျွန်တော်အဲ့လိုအေးချမ်းလေးပဲနေတာကြိုက်တဲ့အတွက်ကျွန်တော်နောင်လာမရဘူး။ဒါပေမဲ့ကျွန်တော်အဓိကကျွန်တော်စံထားတာကျွန်တော်ချစ်တဲ့မိန်းကလေးပေါ်မှာကျွန်တော်အကောင်းဆုံးချစ်ပေးမယ်။တယောက်ဆိုတယောက်ကိုပဲလုံးဝစူးစူးနေနေချစ်ပေးမယ်ယောက်ျားမျိုးဖြစ်အောင်ကျွန်တော်ကြိုးစားမယ်။အဲ့လိုယောက်ျားမျိုးဖြစ်အောင်လည်းကျွန်တော်လုပ်မယ်ဖြစ်တဲ့အတွက်ကျွန်တော်နောင်တရမရှိပါဘူး။ကျွန်တော်အဓိကတော့အရင်တော့ကျွန်တော်ချစ်ခဲ့ဘူးလေဒါမှချစ်ခဲ့ဘူးတော့ဘာဖြစ်လဲဆိုတော့ကျွန်တော်အချစ်ဘက်ကိုရောက်သွားရင်ကျွန်တော်အလုံးနဲ့ပတ်သက်လာရင်ကျွန်တော်အရန်ထိခိုက်တယ်ဘာလို့တခုဆိုရင်ကျွန်တော်စိတ်အရန်နှိမ့်လိုက်ချိန်မှာအရန်ကြီးအချစ်သာလွန်သွားကျွန်တော်အချစ်ကအဆုံးရောက်တဲ့ဘက်ကိုနည်းနည်းရောက်သွားတဲ့အချိန်မှာအရန်ချစ်လွန်အားကြီးနဲ့တစ်ဖက်ကိုပိတ်လောင်စေတယ်အဲ့လိုဖြစ်တဲ့အတွက်တစ်ဖက်ကောင်မလေးကကြာတော့မုန်းကျက်သွားပြီးတော့အဲ့လိုတစ်ဖြည်းဖြည်းကျွန်တော်သူနဲ့ကျွန်တော်နဲ့ဝေးသွားချိန်မှာနောက်ဆုံးခံစားရတာကျွန်တော်ပဲဖြစ်တယ်ကျွန်တော်ဖြစ်တော့ကျွန်တော်တစ်ခါလေးတစ်ခါတစ်ခါပြိုလဲသွားရင်ကျွန်တော်ဒီအလုပ်တွေနဲ့ကျွန်တော်ဝေးဝေးသွားပြီးတော့အဲ့လိုကိုယ့်ကိုထိခိုက်တယ်အဲ့လိုထိခိုက်သွားတယ်ပေါ့ထိခိုက်သွားတော့ကျွန်တော်ဒီအလုပ်တွေနဲ့ပတ်သက်ပြီးငါချစ်နေပတ်သက်ပြီးတော့ငါအဲ့ရာတွေကိုငါနောက်ပို့ပြီးတော့အဲ့လိုအောင်မြင်မှုတစ်ခုကိုပဲကောင်းကောင်းလေးအလုပ်ပေါ်မှာပဲအာရုံစိုက်မယ်ဆိုပြီးတော့ကျွန်တော်ချစ်နေအချစ်ကိုခဏ break လိုက်တာပါကျွန်တော်အခုပြောရင်းဆိုတဲ့စကားလေးမှာကျွန်တော်ဆရာတယောက်အနေနဲ့ပါဝင်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့အတိတ်ဘဝကျွန်တော်အရင်တုန်းကအကြောင်းသားဘဝကိုက်တာလေးတွေ movement လေးတွေအားလုံးပြန်မြင်ရမှာဖြစ်ပါတယ်ပြီးတော့ဆရာတွေနဲ့အကြောင်းသားတွေပေါ်မှာထားတဲ့မေတ္တာတွေတကယ်တော့ကျွန်တော်တို့ចောင်းသားបွားလေးကိုပြင်မြင်ရမှာဖြစ်တဲ့အားလုံးစောင့်ကြည့်ပေးပါ Facebook အားလုံးကျွန်တော်လည်းအကောင်းဆုံးကျွန်တော်တို့ပြန်ပါမှာအားလုံးအကောင်းဆုံးជួយသားတော့ပါမယ်အားလုံးជួយទៅတင်ပါတယ်